ဒီကဆုတောင်းပေးလိုက်ပါတယ်အခုပြပြတဲ့သတင်းလေးကတော့ဒီမှာတင်ပြဆုံးသွားပါပြီအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်